ni dewa dawe ni ni kado donze di yano idia jamwe do di jinze di ka yana soyo yanji goni ye jamwe do ni humu amudi nai mwe ni odin saka abyo mu nai mwe ni odin ei mu nai mwe ni odin abon abon nai mwe ni odin nindere do nai daga go beima ta jin sabwe nai adai hasi mabi jin do di yano idia jamwe do di jinze Nika yana, soyo yanji goni, yano, ide ya zangyo do di, jinze dika, yana, na soyo yanji goni, me zangyo do ni humu, mudi nai, mamwe liyo jin, nagabyo mu nai, mamwe liyo jin, taimu nai, mamwe liyo jin, abang abo nai, mamwe liyo jin, tingere do nai, tagabita jin, sabwe nai, adanya sego, Mi jino di, yano, hidi ya jangyo do di, jinze dika yana, na soyo yan, jikong yi hu, mei no mu yi, batema do. Ni, batema, abari hana do, douze ni, soga na da diyo di, hi uyan lo di do, nangong yan kanai, anu ni depo do, si ji di si ye, zide wende jang longo, Tungin tau ba zile ye, yazariya tando tinka ye, yazariya go, siko bhi le ye, dhakuda niya nai, yadi le ye, ida da go, siyao da yi, jimeya, ida ya chongyo do di, yahan ha, maso yo ya, siba go yi, me chongyo do ni humu, yazariya na yode jin, tiya na yode jin, langa na yode jin, hajin deka nai, yode jin, Mami mriya mu nai, yode jin, asin za biu mu nai, yode jin do badi, asimeya, ide ya jangyo do di, yahaha, maso yo yan, siba gong yi hu, siyao yi, suna da di, zaga go siyao yi, yaza biya di, hide, lai liya da mu yi, toga suna da di, hai zaga go yaza biya, hide, lai liya da mu yi hu, liye, Yajabiyago jiko liye, yode yu bhi liye, to ya naide, ya gweli yi. Yajabiyadi to nyen londo ka yanogo, yano, yini nai nata diyo di nyen u yan lombi do, nang hong yan ka lune de po do, si si di si ye, si de wende jang lombo, to len tau ka si liye, ma tango jinka ye, jiko bhi liye, bago do niya nai ya di liye, ma ha, Nidaka go siyao yi. Jiniya, nidiya jangyo do di. Jahan ha maso yo yan. Siba gong yi. Me jangyo do ni humo. Nyaza baya na yode jin. Baya na yode jin. Nana na yode jin. Ajin deka na yode jin. Mami meleya mo. Aba mada na yode jin. Asi esa di humo. Badi danta la na yode jin do badi. Jiniya. Nidia jangyo do di, yahan ha, maso yo yan, siba gong yi hu, siyao yi, yahan do, dona da di, nidaka go siyao yi, nidaka go siyao bi le ye, na go shiko le ye, yode di ga, to ya na di, yao gwe yi hu, nengda mu yi, to ya na yode di si do, to ya na yode di si do, nanga na le, te danga, Yodo jin si do, mamimliyo jin nai, yodo jin si do, asi isa, ji jin nai, yodo jin si do yandi, so yon yamatai, neivai, ni nai daliin, si yi, ludiya do. Do, ludiya, abariya na do, donze do, yano, yi yin nai, nada diyao di, yi u yan longi do, dan gong yan ka nai, Ano ni de fwe do sin si di si ye. Si de wen de jang lungu. Ton lin tau ba si le ye. Ma tan do chin ka ye. Si ko bhi le ye. Taku do ya nai. Ya di le ye. Ma ha. Ni de ga go xiao yi. Si le ya. Ni de ya jang yu do di. Ya han ha. Ma so yu yan. Si ba gong yi. Be jang yu do ni hu mu. Ya za be ya nai. Yo de jin. Tiyanai, yodejin, nanganai, yodejin,
အကျင့်သိက္ခာ၌ယုတ်တည်ခြင်းရှက်မူသီရိ၌ယုတ်တည်ခြင်းကြောက်လန့်မူဟောတာပါ၌ယုတ်တည်ခြင်းတို့ပါသည်အကျင့်များဤတရားကြောင့်ယုတ်တည်သည်ယဟန်အားမဆုတ်ယုတ်ရန်ဖြစ်ပါကုန်၏ဟုပြော၏ညာတို့ဘုနာတာသည်ဤစကားကိုပြော၏ဤစကားကိုပြောတာပြီလျင်ငါကိုဖြစ်ခိုးလျက်ယုတ်တည်ပြုကဘောရနိုင်ပင်လျင်ရောက်ွယ်ဤသို့မိန်တော်မူ၏ဘုရား၌ရေတည်ခြင်းရှိသောဘုရား၌ရေတည်ခြင်းရှိသောနာနာ၌လည်းသက်တမ်းစွာရေတည်ခြင်းရှိသောအပြည့်ကြောင့်ဖြင့်ဤဆုံး၍တုတ်ဝတ်ခြင်းရေတည်ခြင်းရှိသောယဟန်သည်ဆုရယံမထိုင်နိဗ္ဗာန်၏အနိ၌သာလျှင်ဖြစ်၏တတိယတုတ်၄မဟာမောကလနာတု34ကာရဝဏိမြတ်စွာဘုရားဒီသာဝတိတိအနာတရိသတိယယံပြေသောဒီရင်ကြောင့်၌သရင်တုံးနေတော်မူ၏ဒုက္ခသိဉ္ညာယတုကလျေတဘာဒီကိဉ္ယောင်းတော်မူသောအရှင်မမောကလံအားသောတာပန်ပုဂ္ဂိုလ်တို့မြည်သည်အပေတို့ကြခြင်းသဘောမရှိကုန်သိဉ္ဒေမြတ်ကုန်၏အတ္တမဲ့ဒုံပါလေရင်လာရာရှိကုန်၏ဟုအဘေနတ်တို့ဟာဒီတို့သောအတိညာဖြစ်ပါသည်ဟု၍သိအကြံဖြစ်တော်မူ၏သောအခါ၌တိတ်တမီသောယန္တိယခုဖြင့်ခွဲလွန်သည်ဖြစ်၍ဇမဘုံတစ်ခုသို့ရောက်၏သောမြမဘုံ၌လည်းတိတ်တမြမသည်သကိုကြီး၏ဟာနုဘောကြီး၏သောမြမတို့သိကြကုန်၏ဒုက္ခဇမမောက်ကလန်သည်ခွာရှိသောယောက်ျားသည်ခွေးကြသောလက်မောင်းကိုဆန့်တကဲ့သို့၎င်းဆန္ဒသောလက်မောင်းကိုခွေးတကဲ့သို့၎င်းထို့အတူဈေးတဝန်းကြောင့်တော်မှခွဲခဲ့၍ထိုမြမဘုံ၌ထင်ရှားဖြစ်လေ၏ဒိဋ္ဌမြမသည်ဝိမကျလာသောအရှင်မမောက္ကလံကိုမြင်၍အရှင်မမောက္ကလံအားဒီ၎င်းကိုကြောက်၏အရှင်မမောက္ကလံလာပါလောအရှင်မြတ်မောက္ကလံအရှင်မြတ်ဤလာခြင်းသည်ကောင်းတော်လာခြင်းပါသည်အရှင်မြတ်မောက္ကလံဤဇမပြည်သို့ကြွလာခြင်းဤအလဲကိုရှာမြင့်မပင်ပြုပြီးအရှင်မြတ်မောက္ကလံထိုင်တော်မူပါဤသည်သာခြင်းတပြီသောနေရာပါသည်ဟုပြော၏အရှင်မြတ်မောက္ကလံသည်ခြင်းတော်နေရာ၌ထိုင်နေ၏တိတ်တာမြမသည်လည်းအရှင်မြတ်မောက္ကလံကိုဖြစ်ခိုးလျက်ယခုသောနေရာ၌ထိုင်နေ၏။ယခုသောနေရာ၌ထိုင်နေပြီသောဒိဋ္ဌမြမအားအရှင်မမောက္ကလံသည်ဒိဋ္ဌဘောဓဗံပုဂ္ဂိုလ်တို့မြည်သည်အပေတို့ကြခြင်းသဘောမရှိကုန်။ကိဉ္စီမြတ်ကုန်၏။ဖြင့်မဲ့သုံးပါလျင်နာရာရှိကုန်၏ဟုအပေနတ်တို့အားခတိညာဖြစ်ပါသည်ဟုမြည်၏။အရှင်မမောက္ကလံသတုမာတိညတ်တို့အားသောဓမ္မပုဂ္ဂိုလ်တို့မြည်သည်အပေတို့ကြခြင်းသဘောမရှိကုန်ကိဉ္စီမြတ်ကုန်၏အထက်မဲ့သုံးပါလျင်လာရာရှိကုန်၏ဟုဤတို့အတိညာဖြစ်ပါသည်ဟုပြော၏တိတ်သာသတုမာတိညာအလုံးတို့အားသောဓမ္မပုဂ္ဂိုလ်တို့မြည်သည်အပေတို့ကြခြင်းသဘောမရှိကုန်ကိဉ္စီမြတ်ကုန်၏အထက်မဲ့သုံးပါလျင်လာရာရှိကုန်၏ဟုဤသို့အတိညာဖြစ်ပါသလားဟုမေး၏အရှင်မြတ်မောက္ကလံသောတာပန်ပုဂ္ဂိုလ်တို့မြည်သည်အပေတို့ကြခြင်းသဘောမရှိကုန်ကိဉ္စီမြဲကုန်၏အထက်မဲ့သုံးပါလျှင်လာရာရှိကုန်၏ဟုသတုမာတိလက်တို့ဟာဤသို့အတိညာမဖြစ်ပါအရှင်မြတ်မောက္ကလံဖရာတရားတန်ခါ၌သက်ဝင်ယုံကြည်ခြင်းနှင့်မပြေဆုံးကြကုန်သောအရိယာပုဂ္ဂိုလ်တို့ဖြစ်တဲ့အသည့်သီလတို့နှင့်မပြေဆုံးကုန်သောသတုမာတိလက်တို့အားသောဓမ္မပုဂ္ဂိုလ်တို့မြည်သည်အပေတို့ကြာခြင်းသဘောမရှိကုန်ကိဉ္စီမြတ်ကုန်၏အထက်မဲ့သုံးပါလျင်လာရာရှိကုန်၏ဟုဤသို့အတိညာမဖြစ်ပါအရှင်မြတ်မောက္ကလံဘုရားတရားတန်ခါ၌သက်ဝင်ယုံကြည်ခြင်းနှင့်ပြေဆုံးကုန်သောရိယာပုဂ္ဂိုလ်တို့ဖြစ်တဲ့အတ္တီဒီလာတို့နှင့်ပြည့်စုံကုန်သောသတုမာရိနတ်တို့အားသောတာပန်ပုဂ္ဂိုလ်တို့မြည်သည့်
အဘယ်တော့ကြာချင်းတတ်ပေါ်မရှိကုန်စိတ်တွေမြဲကုန်ဤအထက်မဲ့သုံးပါလျင်လာရရှိကုန်ဤဟုဤတို့ပဋိညာဖြစ်ပါသည်ဟုပြောဤတိတ်တာသောတရံပုဂ္ဂိုလ်တို့မိသည်အဘယ်တော့ကြာချင်းတတ်ပေါ်မရှိကုန်စိတ်တွေမြဲကုန်ဤအထက်မဲ့သုံးပါလျင်လာရရှိကုန်ဤဟု၍ဤတို့အဋ္ဌညာသည်သတုမာရိနာတို့အာတာလျင်ဖြစ်ပါသလောသို့တမို့ဒါဝိနာမြတ်တို့အားလေယာမနာတို့အားလေသူတိတာမြတ်တို့အားလေမိမနာတတိမြတ်တို့အားလေမရဏိမိတာဝိဒဝတိမြတ်တို့အားလေသောတပန်ပုဂ္ဂိုလ်တို့မိသည်အပေတို့ကြာခြင်းတဘောမရှိကုန်စိတ်တွေမြဲကုန်ဤအထက်မဲ့သုံးပါလျှင်လာရရှိကုန်ဤလူ၏ဤတို့အတိညာတိဖြစ်ပါသလားဟုမေဟီရှင်မြတ်မောက္ခလံသောတာပန်ပုဂ္ဂိုလ်တို့မိသည်အပေတို့ကြာခြင်းတဘောမရှိကုန်စိတ်တွေမြဲကုန်ဤအထက်မဲ့သုံးပါလျှင်လာရရှိကုန်ဤဟု၏ဤတို့အတိညာတိမရဏိမိတဝိတဝရိနာတို့အားလေဖြစ်ပါ၏ဟုပြောဤတိတ်တာမရဏိမိတဝိတဝရိနာလုံးတို့အားသောတပန်ပုဂ္ဂိုလ်တို့မိသည်အမေတို့ကြာခြင်းတဘောမရှိကုန်ခိမ့်သေးမြဲကုန်၏အထက်မဲ့သုံးပါလျင်လာရရှိကုန်၏ဟုဤတို့အဋ္ဌညာဖြစ်ပါသလားဟုမေ၏အရှင်မြတ်မောက္ကလံသောတပန်ပုဂ္ဂိုလ်တို့မိသည်အမေတို့ကြာခြင်းတဘောမရှိကုန်ခိမ့်သေးမြဲကုန်၏အထက်မဲ့သုံးပါလျင်လာရရှိကုန်၏ဟုမရဏိမိတဝိဒဝတိနာလုံးတို့ဟာဤသို့အတိညာမဖြစ်ပါအရှင်မြတ်မောက္ခလံဘုရားတရားတန်ခါ၌လက်ဝင်ယုံကြည်ခြင်းနှင့်မပြည့်စုံကြကုန်သောအရိယပုဂ္ဂိုလ်တို့မြင့်တဲ့အသည့်မိလာတို့နှင့်မပြည့်စုံကုန်သောဗရဏိမိတာဝိတဝတိနတ်တို့ဟာသောတပန်ပုဂ္ဂိုလ်တို့မြည်သည်အဘယ်သို့ကြာခြင်းလောကမရှိကုန်ခိမ့်သေးမြဲကုန်၏အထက်မဲ့သုံးပါလေရင်လာရရှိကုန်၏ဟုဤသို့အတိညာမဖြစ်ပါအရှင်မြတ်မောက္ကလံဘုရားတရားတန်ခါ၌လက်ဝင်ယုံကြည်ခြင်းနှင့်ပြည့်စုံကုန်သောအရိယပုဂ္ဂိုလ်တို့မြင့်တဲ့အသည့်မိလာတို့နှင့်ပြည့်စုံကုန်သောဗရဏိမိတဝိတဝတိနတ်တို့အားသောတာပန်ပုဂ္ဂိုလ်တို့မြည်သည်အပေတို့ကြာခြင်းတဘောမရှိကုန်စိတ်သေးမြဲကုန်၏အထက်မဲ့သုံးပါလေရင်လာရရှိကုန်၏ဟုဤသို့အတိညာဖြစ်ပါ၏ဟုပြော၏ဒုက္ခအရှင်မမောက္ခံသည်ဒိဋ္ဌအမြမရောက်သောဇကကိုခလုံးနစ်တဲ့ဝမ်းမြောက်၍ခွန်အားရှိသောယောက်ျားသည်ခွေးတတ်သောလက်မောင်းကိုဆန့်တကဲ့သို့၎င်းဆန့်တတ်သောလက်မောင်းကိုခွေးတကဲ့သို့၎င်းသို့အတူတလင်းဇမဘုံမဝေပြောက်ခဲ့၏ဇေတဝင်းကြောင့်တော်၌ထင်ရှားဖြစ်လေ၏သတ္တုထတို့နာဝိဇာဘာဂိယတို့35ယနေ့အတိညာဝိဇာဤအခေါ်၌ဖြစ်ကုန်သောတရားတို့သည်ဒီကြောင့်မျိုးတို့သည်အဘယ်ကြောင့်မျိုးတို့ဤဟုမူအနိစ္စတိညာအနိစ္စ၌ဒုက္ခမတ်တည်မှုတိညာဒုက္ခ၌အနတ္တဟုမတ်တည်မှုတိညာမဟာနာတိညာဝိဇာကတိညာနိရောဓတိညာတို့သည်ယနေ့အတိညာဝိဇ္ဇာယဖြစ်၌ဖြစ်ကုန်သောတရားတို့သည်ဒီကြောင့်မျိုးတို့သည်ဟုမိန့်တော်မူ၏ဝိဇ္ဇမတို့၆ဝိဝါဒမူလတို့36ယနေ့ယင်ကုန်ခြင်းအကြောင်းရင်းတို့သည်ဒီကြောင့်မျိုးတို့သည်အဘယ်ကြောင့်မျိုးတို့ဤဟုမူယနေ့ဤသာသနာတော်နိုင်ရန်သည်အမျက်ထွက်တာ၏ဉာဏ်မျိုးဖွက်တာ၏အမျက်ထွက်တာယံယောဘဒတော်ယံဒီမြတ်စွာဘုရား၌လေမေတ္တမှုတုဝါမှုမရှိသည့်ဖြစ်၏နေဤဘုရားတော်၌လေမေတ္တမှုတုဝါမှုမရှိသည့်ဖြစ်၏နေဤသံဃာတော်၌လေမေတ္တမှုတုဝါမှုမရှိသည့်ဖြစ်၏နေဤအကျင့်သိက္ခာ၌လေဖြစ်ခြင်း၏မရှိယံတော်မြတ်စွာဘုရား၌မေတ္တမှုတုဝါမှုမရှိဘုရားတော်၌မေတ္တမှုဒုဝါမှုမရှိသံဃာတော်၌ယုံကြည်မှုဒုဝါမှုမရှိသည့်ဖြစ်ရင်တော့အကျင့်သိက္ခာ၌ရှိခြင်းလေးမရှိသောယံဒီသံဃာ၌ဉာဏ်ကုန်ခြင်းကိုဖြစ်စေ၏
ရင်းရင်ကုန်ခြင်းသည်လူအများစည်းရပါမယ်ယံလူအများချမ်းသာမယ်ယံဖြစ်၏။နတ်လူတို့အကျိုးစီးပွားမယ်ယံရှင်ရယံဖြစ်၏။ယံတို့ဤတော်တော်ရှိသောရင်းကုန်ခြင်း၏အကြောင်းရင်းကိုမင်းတို့ဒီမိမိတန်တန်၌ဖြစ်စေလူတစ်ပါးတန်တန်၌ဖြစ်စေအကယ်၍ရင်းကုန်ကြအံထိုတဲ့ခြင်းရင်းကုန်သောမကောင်းသောထိုရင်းကုန်ခြင်း၏အကြောင်းရင်းကိုပယ်ယံလုံးလာပြုကုန်လော့ညာတို့ရှင်တို့သည်ဤသို့တော်သောရှိသောရှင်ကုန်ကြီးအကြောင်းရင်းကိုမိမိတန်တာ၌လည်းကောင်းဘုရားဘာတန်တာ၌လည်းကောင်းအကျဉ်း၍မတွေ့မြင်ကုန်ညာထိုတို့မတွေ့မြင်ကုန်သောမကောင်းသောထိုရှင်ကုန်ကြီးအကြောင်းရင်းကိုနောက်အခါ၌မဖြစ်ပွားစေရန်ဖြင့်ညကုန်လော့ဤသို့ချင်းဤရှိသောမကောင်းသောထိုရှင်ကုန်ကြီးအကြောင်းရင်းကိုမဲဒီဒီတဲ့ပဲဒီရှိသောမကောင်းသောထိုရှင်ကုန်ကြီးအကြောင်းရင်းကိုနောက်အခါ၌မဖြစ်ပွားစေသည်ဒီဒါတို့နောက်တမျိုးကယဟန်ဒီယေရှုကိုဖြေဆက်တတ်၏အပြိုင်ပြုတတ်၏ယူစုတတ်၏ဝန်းတော်တတ်၏သင်္ကေတတတ်၏လက်ပါတတ်၏မကောင်းသောအလိုရှိ၏နောက်တော်အယူရှိ၏မိမိအယူကိုနောက်တော်အားဖြင့်ဆန္ဒတည်းမိမိအယူကိုမျက်စွာယူတတ်၏ဆုံးလို့နိုင်တတ်၏ညာတို့မိမိအယူကိုမှတ်တော်အပြင်ဆန္ဒတတ်သူမိမိအယူကိုမျက်စွာယူတတ်သူဆုံးလို့နိုင်တဲ့သူယန္တိရသာဖျားနိုင်လေရိုတေတဝေမှုမရှိတရားတော်နိုင်လေရိုတေတဝေမှုမရှိနတ်ငါတော်နိုင်လေရိုတေတဝေမှုမရှိဒီဖြစ်ရနေ၏အကျင့်သိက္ခာနိုင်လေဖြစ်ခြင်းလေးမရှိ။ဇံတို့မြတ်စွာဘုရား၌ယုတ်တည်မှုတဝမှုမရှိ။တရားတော်၌လေယုတ်တည်မှုတဝမှုမရှိ။သံဃာတော်၌လေယုတ်တည်မှုတဝမှုမရှိ။ဒီဖြစ်ရနေသောအကျင့်သိက္ခာ၌လေဖြစ်ခြင်းလေးမရှိသည့်ယန္တိသံဃာပေါင်း၌ရင်းကုန်ခြင်းကိုဖြစ်စေ၏။ရင်းရင်းကုန်ခြင်းသည်လူအများအစည်းပွားမြေယံလူအများသနာမေယံဖြစ်၏။နတ်လူတို့အကျိုးစီးပွားမေယံရှင်ရယံဖြစ်၏။ယံတို့ဒီတို့သည်ဒီတို့တော်ရှိသောရင်းကုန်ခြင်းအကြောင်းရင်းကိုမိမိတန်တာ၌ဖြစ်စေ၊လူတစ်ပါးတန်တာ၌ဖြစ်စေအကယ်၍ဒိဉ္ဉ္ကုံညာထိုတို့ဒိဉ္ဉ္ကုံသောမကောင်းသောဒိဉ္ဉ္ကုံခြင်းအကြောင်းရင်းကိုပယ်ရန်လုံလာကိုပြုကုန်လော။ယံတို့ဒီတို့သည်ဤသို့သောရှိသောရင်းကုန်ခြင်းအကြောင်းရင်းကိုမိမိတန်တန်၌ဖြစ်စေလူတစ်ပါးတန်တန်၌ဖြစ်စေအကယ်၍မတွေ့မြင်ကုန်ညာထိုတို့မတွေ့မြင်ကုန်သောမကောင်းသောထိုရင်းကုန်ခြင်းအကြောင်းရင်းကိုနောက်ခါ၌မဖြစ်ပွားစေရန်ရင်းကုန်လောဤသို့ရင်းကုန်သည်ရှိသောမကောင်းသောထိုရင်းကုန်ခြင်းအကြောင်းရင်းကိုပယ်တည်မည်ဤသို့ပယ်တည်ရှိသောမကောင်းသောရင်ကုန်ကြီးအကြောင်းရင်းကိုနောက်အခါ၌မပြေပွားစေသည်။ညာတို့ရင်ကုန်ကြီးအကြောင်းရင်းတို့သည်ဤကြောင့်မျိုးတို့သည်ဟုမိန်တော်မူ၏။သာသတို့ခေါဒါနာသလင်္ကဒါနာတို့ဘုန်းဆက်ခေါ်အခါတပါး၌မြတ်စွာဘုရားသည်သာဝတိကြီးသံဃာတော်ရင်းတတိအញ្ញံဖြစ်သောဘေတဝင်းကြောင့်၌သတိတုံနေတော်မူ၏။ထိုခြင်းအခါဝေလူကန္တကြည်မြို့နေနန္ဒမာတာဥပါတိကာမတိနာရီဗုဒ္ဓကမောက္ကလံအမှုရှိသောယဟန်သံဃာ၌ဒီသာကြောက်ပါနေပြည့်စုံသောအလူကိုတည်စေ၏။မြတ်စွာဘုရားသည်အထူးသဖြင့်ရှင်းပြသောလူတို့၏မျက်စီအမြင်နှင့်သာလွန်သောနတ်မျက်စီနှင့်ဒူသောဒိဗ္ဗဇက္ခုအဘိညာဉ်မြတ်စီရှင်မာရီဗုဒ္ဓကမောက္ကလံအမှုရှိသောယံသံဃာ၌ဒီသောကြောက်ပါနှင့်ပြည့်စုံသောအလူကိုပြည့်စေသောဝေလူကန္တကြီးမျိုးနေနန္ဒမာတာဝိပါတိကာမကိုမြင်တော်မူ၍ယံတို့ကိုပြည့်စုံမိန်တော်မူ၏။ယံတို့ဝေလူကန္တကြီးမျိုးနေဤနန္ဒမာတာဝိပါတိကာမသည်သာရိဗုဒ္ဓကမောက္ကလံအမှုရှိသောယဟန်တန်ဃာ၌ဒီသာ၆ပါးနှင့်ပြည့်စုံသောအလူကိုပြည့်စေ၏
ရန်တော်ဘဲတို့သည်ဤငါ၆ပါးနှင့်ပြည့်စုံသောအလူဖြစ်သည်ရန်တော်ဤသာသနာတော်၌မင်းလူသတ်သူဒါယကဤဤငါ၃ပါးအလူကံပုဂ္ဂိုလ်တို့ဤဤငါ၃ပါးတို့ဖြစ်ကုန်၏မင်းလူသတ်သူဒါယကဤဤငါ၃ပါးတို့ဟုသည်အဘယ်တို့နည်းဟုမူရန်တော်ဤသာသနာတော်၌မင်းလူသတ်သူဒါယကသည်မင်းလူမီဖန်ရောက်၏မင်းလူစဉ်စိတ်ကိုကြည်လင်စေ၏မင်းလူပြီးနောက်ရည်တည်း၏ဤသည်တို့ကမင်းလူသတ်သူဒါယကဤရင်ငါသုံးပါတို့သည်အလူကံပုဂ္ဂိုလ်တို့၏ရင်ငါသုံးပါတို့ဟုသည်အဘယ်တို့နည်းဟုမူရန်တော်ဤသာသနာတော်၌အလူကံပုဂ္ဂိုလ်တို့သည်တတ်မဲ့ခြင်းသာကကင်းကုန်၏သို့မဟုတ်သာကကင်းရမူလဲကင်းကုန်၏မြတ်တော်ခြင်းသောတာကင်းကုန်၏သို့မဟုတ်သောတာကင်းရမူလဲကင်းကုန်၏ဘေဝေခြင်းမောဟကင်းကုန်၏သို့မဟုတ်မောဟကင်းရမူလဲကင်းကုန်၏ဤသည်တို့ကမိလူတတ်သူတာယကာ၏ငင်းသာသုံးပါအလူကံပုဂ္ဂိုလ်တို့၏ငင်းသာသုံးပါတို့သည်ရန်သောဤသို့လျှင်ရင်ငါ၆ပါးနှင့်ပြည့်စုံသောအလူသည်ဖြစ်၏။ယံတို့ဤသို့ရင်ငါ၆ပါးနှင့်ပြည့်စုံသောအလူ၌ဤမြအတန်ရစေရှိသောကောင်းမှုအတုကုသိုလ်အရင်းသည်ဆန္ဒကိုဆောင်တတ်၏။ကောင်းမြတ်သောအာယုံကိုပြည့်တတ်၏။ဆန္ဒကြည့်ရှိ၏။မျက်ပြည်၌ပြည့်စေတတ်၏။အလုံးရှိဘဲအလုံးငါပြည့်တတ်ဘဲအလုံးငါမျက်နှိုးဘဲအလုံးငါအစီရပွားအလုံးငါဆန္ဒအလုံးငါကြည့်လူရဲ့ကောင်းမှုအတိုင်းအစီပမာဏကိုယူခြင်းကမလွယ်ကူခြင်းစိစစ်တော်ကမရွတ်နိုင်မနိုင်ရှိနိုင်သောကောင်းမှုကုသိုလ်အစူကြီးလူရဲ့သာလျှင်ရည်တွယ်ခြင်းတို့ရောက်၏ယံတို့နာတမုဒ္ဒတာ၌ဤမြလောက်ခွန်စားပမာဏရှိရေတို့ဟူ၍လည်းကောင်းဤမြလောက်ခွန်စားအရာပမာဏရှိရေတို့ဟူ၍လည်းကောင်းဤမြတော်ခွန်စားအထောင်းပမာဏရှိရေတို့ဟူ၍၎င်းဤမြတော်ခွန်စားအသိပမာဏရှိရေတို့ဟူ၍၎င်းရေဤပမာဏကိုယူခြင်းကမလွယ်ကူခြင်းသိဉ္ဇတော်ကမရေတွက်နိုင်မနိုင်ရှိနိုင်သောကြီးစွာသောရေအစုဟူ၍ဒါလျင်ရေတွက်ခြင်းသို့ရောက်တကဲ့သို့ရန်သောဤသူသာနှင့်ဤအင်းသာ၆ပါးနှင့်ပြေဆုံးသောအလှူ၌ဤမြောက်သောကောင်းမှုအတုကုသိုလ်အရင်းသည်သန္တာကိုဆောင်တတ်၏ကောင်းမြတ်သောအာယုံကိုပေးတတ်၏သန္တာသေးရှိ၏နတ်ပြည်၌ဖြစ်စေတတ်၏အလိုရှိဘွယ်အလိုငါဖြစ်တဲ့ဘွယ်အလိုငါမြတ်သောဘွယ်အလိုငါအစီအပွားအလိုငါသန္တာအလိုငါဖြစ်ဟူ၍ကောင်းမှု၏အတိုင်အစီပမာဏကိုရည်တွယ်ခြင်းကမလွယ်ကူခြင်းစိစစ်တော်ကမရေကြနိုင်မနိုင်ရှိနိုင်သောကြီးစွာသောကောင်းမှုကုသိုလ်အစုဝရိတ်သာလျှင်ရေတွက်ခြင်းသို့ရောက်၏ဟုမိန့်တော်မူ၏။မသိလူမိသားပင်ဝမ်းရောက်၏။မေလူခြင်းစိတ်ကိုကြည်လင်စေ၏။မေလူဒီနောင်ဖြစ်တဲ့ဤသည်ကအလူ၏ပြည့်စုံခြင်းသည်။သာသဒေါသမောဟခြင်းကုန်အာတဝရရှိကုန်ကိုယ်လုံးလည်းလုံးကိုစောင့်ရှောက်ကုန်မြတ်တော်ချင်းကိုကျင့်ကုန်သောပုဂ္ဂိုလ်တို့သည်အလူဤပြည့်စုံသောငယ်မြေကြီးကိုယ်တိုင်လက်ကျေခတုံးတို့ကိုသိကြ၍မိမိလက်တို့ဖြင့်ပြုလူသောကြောင့်မိမိထိုလူသည်ဇမလုံးလောက၌ကြီးသောအကျိုးရှိဝိညာဉ်သောဉာဏ်ရှိသောမေတ္တာဖြင့်ပြည့်စုံသည့်ပညာရှိသည့်လာဘမိစေရသတိမလူတော်သိရင်ဤသူလူတန်းတော်ကြောင့်ဆင်းရဲမရှိသံသာတော်လက်ပြီတို့ကရောက်ရလေတည်းဗဒ္ဓမတို့ဖြင့်အတ္တဂါရီတို့ဘုန်းဆက်ရှိဒုက္ခဘုံနာတယောက်ဒီမြတ်စွာဘုရားတန်တော်ချင်းကရေးမြတ်စွာဘုရားနှင့်အတူမမြဝန္တာနှုတ်ဆက်ပြောဆို၏မမြဘဲမရဘဲစကားကိုပြောဆိုပြီးဆုံးစေပြီးနောက်ဘဂဝတ္တနိယ၌တိုင်နေလေမြတ်စွာဘုရားအားအရှင်သောဓမ္မအပြစ်လို့ဒီကမိမိပြုရသောကိစ္စဒီမရှိဘုရားပြုရသောက
ိစ္စဒီမရှိဘူးဤတို့ဆွေလေးရှိပါသည်ဤတို့ယူလေးရှိပါသည်ဟုသောက်၏မုံနာငါသည်ဤတို့ဆွေလေးရှိသူဤတို့ယူလေးရှိသူကိုမြင်လည်းမမြင်ဘူးကြားလည်းမကြားဘူးမိမိသည်ရှေ့သို့ပြပါလျက်မိမိသည်နောက်သို့ဆုတ်ပါလျက်အမဲကြောင့်မိမိပြုသောကိစ္စသည်မရှိလူတော်ပြုသောကိစ္စဒီမရှိဘူးဤတို့ဆိုပြီးတဏီမနာတို့ရာကိုပဲသူမှတ်တင်တဏီရှင်ဥစွာအာထုံမှုတဘောအာရံဘသတိစည်းတော်ဟုမေတော်မူ၏အရှင်များရှိပါ၏ရှင်ဥစွာအာထုံမှုတဘောအာရံဘတာရှိလျင်ရှင်ဥစွာအာထုံသောတဘောအာရံဘတဏီပြည့်စုံသောဘဒဝါတို့သည်ရှင်သာရှိကုန်သလားဟုရေတော်မူ၏အရှင်ဘုရားရှိပါ၏မုံနာရှင်ဟူသောအာထုံမူသဘောအာရံဘတ္တရှိလျင်ရှင်ဟူသောအာထုံမူသဘောအာရံဘတ္တနှင့်ရေစုံကုန်သောတတ္တဝါတို့သည်ရှင်သာကုန်၏ဤသည်လင်မတ္တဝါတို့၏ဤသည်ပြုသောကိစ္စသည်ဤသည်လင်သူတပါးတို့ပြုသောကိစ္စသည်မုံနာတို့ရာကိုအဘယ်သို့မှတ်တင်သနည်းဒီကျင်းမှာဖျံမှုတဘောမိစ္ဆာမဓာတိစီတလောအရှင်းရှင်းအာထုံမှုတဘောမရကမဓာတိစီတလောအာဆံဟုဆိုတော့သဘောသာမဓာတိစီတလောပြင်းခြင်းတဘောပိဋိဓာတိစီတလောလွန်စွာအာထုံမှုတဘောဥပ္ပကမဓာတိစီတလောဟုမေတော်မူ၏ရှင်ရာရှိပါ၏လွန်စွာအာထုံမှုတဘောဥပကမဒသင်္ကြရှိလျင်လွန်စွာအာထုံမှုတဘောဥပကမဒနှင့်ရေစုံကုန်သောသတ္တဝါတို့သည်သင်္ကြကုန်သလောဟုမေတော်မူ၏အရှင်ဘုရားသင်္ကြရှိပါကုန်၏မုံနာလွန်စွာအာထုံမှုတဘောဥပကမဒရှိလျင်လွန်စွာအာထုံမှုတဘောဥပကမဒနှင့်ရေစုံကုန်သောသတ္တဝါတို့သင်္ကြကုန်၏ဤသည်သတ္တဝါတို့ဤမိပြုရသောကိစ္စသည်ဤသည်လူတို့ဘာပြုရသောကိစ္စသည်ဘုံနာငါသည်ဤသို့ဆိုလေရှိသူဤသို့ယူလေရှိသူကိုမြင်လည်းမမြင်ဘူးကြားလည်းမကြားဘူးမိမိသည်ပြည့်သို့တတ်ပါလျက်မိမိသည်နောက်သို့ဆုတ်ပါလျက်ဘဲကြောင့်မိမိပြုသောကိစ္စမရှိလူတို့ဘာပြုသောကိစ္စသည်မရှိဟုဤသို့ဆိုပြီးတနည်းအရှင်ဂေါတမတရားတော်သည်အလုံးမြစ်တဘွယ်ရှိပါ၏အကျွန်းတို့ကိုယနေ့မှစ၍အတတ်တည်းဆုံးယတနာသုံးပါးကိုသိတတ်သောဥပါဒကဟူ၍မှတ်တော်မူပါဟုပြော၏အထမတို့ကိုဒီဒါနာတို့39ညာတို့ဝိဇင်းရဲ့သူရောက်စေတတ်ကုန်သောကံတို့ဖြစ်ပေါ်ရန်အကြောင်းတို့သည်ဒီသုံးမျိုးတို့သည်အဘယ်သုံးမျိုးတို့ဤဝင်မှုလူကျင်မှုလောဘသည်ကံတို့ဖြစ်ပေါ်ရန်အကြောင်းသည်အမြတ်တော်မူလောတာသည်ကံတို့ဖြစ်ပေါ်ရန်အကြောင်းသည်ဒေဝင်မှုမောဟသည်ကံတို့ဖြစ်ပေါ်ရန်အကြောင်းသည်ယံတို့လူကျင်မှုလောဘကြောင့်မလူကျင်မှုအလောဘမဖြစ်ယံတို့ရှင်စ်တော်ကလူကျင်မှုလောဘကြောင့်လူကျင်မှုလောဘတာလျင်ဒီယံတို့မြတ်တယ်မှုဒေါသကြောင့်မြတ်တယ်မှုဒေါသမဖြစ်ယံတို့အမြတ်တယ်မှုဒေါသကြောင့်အမြတ်မထွက်မှုအာဒေါသမဖြစ်ယံတို့သင်္ကေတောကအမြတ်တယ်မှုဒေါသကြောင့်အမြတ်တယ်မှုဒေါသတာလျင်ဒီယံတို့ဒေဝေမှုမောဟကြောင့်မတူဝေမှုအမောဟမဖြစ်ယံတို့သင်္ကေတောကသေးမှုမောဟကြောင့်သေဝင်မှုမောဟသာလျင်ဖြစ်၏။ယံတို့လူကျင်မှုလောဘကြောင့်ဖြစ်သောကံ၊အမျက်တမှုဒေါသကြောင့်ဖြစ်သောကံ၊သေဝင်မှုမောဟကြောင့်ဖြစ်သောကံတို့ကြောင့်နတ်တို့ကိုမတွေ့မြင်ရကုန်၊လူတို့ကိုမတွေ့မြင်ရကုန်၊အကြတဲ့ဆုံးတစ်ခုသောဒုက္ခတိဘုံတို့ကိုလည်းမတွေ့မြင်ရကုန်။ယံတို့ရှင်ရတော်ကလူကျင်မှုလောဘကြောင့်ဖြစ်သောကံအမြတ်တမှုဒေါသကြောင့်ဖြစ်သောကံဒေဝမှုမောဟကြောင့်ဖြစ်သောကံတို့ကြောင့်မရဘုံတို့ကိုတွေ့မြင်ရ၏ဒိဋ္ဌံဘုံကိုတွေ့မြင်ရ၏
ရိတ်တာဘုံကိုတွေ့မြင်ရ၏အပြတဲဆုံးတခုသောနုဂတိဘုံတို့ကိုလည်းတွေ့မြင်ရကုန်၏နန္ဒဝိဇင်းရဲ့တို့ရောက်စေတတ်ကုန်သောကံတို့ဖြစ်ပေါ်ရာအကြောင်းတို့သည်ဤသုံးမျိုးတို့သည်ယံယောဝိကင်းရာနိဗ္ဗာန်တို့ရောက်စေတတ်ကုန်သောကံတို့ဖြစ်ပေါ်ရာအကြောင်းတို့သည်ဤသုံးမျိုးတို့သည်အဘယ်သုံးမျိုးတို့နည်းဟုမူမလိုခြင်းမှုအာလောဘသည်ကံတို့ဖြစ်ပေါ်ရာအကြောင်းသည်အမျက်မထွက်မှုအာဒေါသသည်ကံတို့ဖြစ်ပေါ်ရာအကြောင်းသည်မတူညီမှုအမောဟသည်ကံတို့ဖြစ်ပေါ်ရာအကြောင်းသည်ယံတို့မလိုခြင်းမှုအလောဘကြောင့်လိုခြင်းမှုလောဘမဖြစ်ယံတို့ခြင်းစစ်တော်ကမလိုခြင်းမှုအလောဘကြောင့်မလိုခြင်းမှုအလောဘဒါလျင်ဖြစ်ယံတို့အမျက်မထွက်မှုအဒေါသကြောင့်အမျက်ထွက်မှုဒေါသမဖြစ်ယံတို့ခြင်းစစ်တော်ကအမျက်မထွက်မှုအဒေါသကြောင့်အမျက်မထွက်မှုအဒေါသဘာလျင်ဖြစ်၏ယံတို့မတွေ့ဝေမှုအမောဟကြောင့်တွေ့ဝေမှုမောဟမဖြစ်ယံတို့သိစိတ်တော်ကမတွေ့ဝေမှုအမောဟကြောင့်မတွေ့ဝေမှုအမောဟဒါလျင်ဖြစ်၏ယံတို့မလိုခြင်းမှုအလိုဘကြောင့်ဖြစ်တော်ကံအမျက်မထွက်မှုအဒေါသကြောင့်ဖြစ်တော်ကံမတွေ့ဝေမှုအမောဟကြောင့်ဖြစ်တော်ကံတို့ကြောင့်မရဲ့ဘုံကိုမတွေ့မြင်ရဒိဋ္ဌံဘုံကိုမတွေ့မြင်ရရိတ်တာဘုံကိုမတွေ့မြင်ရအကြတဆုံးတစ်ခုသောဒုက္ခတိဘုံတို့ကိုလည်းမတွေ့မြင်ရကုန်ယဟန်တို့ခြင်းစစ်တော်ကမလိုခြင်းမှုအလိုဘကြောင့်ဖြစ်တော်ကံအမျက်မထွက်မှုအဒေါသကြောင့်ဖြစ်တော်ကံမတွေ့ဝင်မှုအမောဟကြောင့်ဖြစ်တော်ကံတို့ကြောင့်ညတ်တို့ကိုဒေဉ္ဇရာကုန်၏လူတို့ကိုဒေဉ္ဇရာကုန်၏အခြားတဆုံးတစ်ခုသောဒုက္ခတိမုံဘဝတို့ကိုလည်းဒေဉ္ဇရာကုန်၏ယံတို့ဝိကိယနိဗ္ဗာန်တို့ရောက်စေတတ်ကုန်သောကံတို့ဖြစ်ပေါ်ရန်အကြောင်းတို့သည်ဤသုံးမျိုးတို့ဤဟုမိန့်တော်မူ၏နဝမတို့ပစေကိမိနာတို့လေးစေအကျွန်ုပ်ဒီဤတို့ကြံနာကြရပါသည်ခါတပါ၌မြတ်စွာဘုရားသည်ကိမိနာမျိုးဟောတော်၌သတင်းတုံနေတော်မူ၏ဘေးရှင်အကာအရှင်ကိမိနာမထေသည်မြတ်စွာဘုရားထံသို့သင်္သယေရှိခိုးပြီးလျင်တခုတော်နေရ၌ထိုင်နေလျက်မြတ်စွာဘုရားအားရှင်ဘုရားမြတ်စွာဘုရားဗိမ့်မိမ့်ပါသံတော်မူသည်ရှိတော်သာသနာတော်ကြားရှိသောမတည်နိုင်ခြင်းဤအကြောင်းကအဘေပါဏီအထောက်အပံ့ကအဘေပါဏီဟုပြောဤကိမိနာဤသာသနာတော်၌မြတ်စွာဘုရားဗရိနိဗ္ဗာန်သံတော်မူသည်ရှိတော်ယဟန်ယဟန်မိမဥပါဒကဥပါတိကမတို့သည်မြတ်စွာဘုရား၌မယုံမတည်မတုံ့မဟုနေကုန်၏တရားတော်၌မယုံမတည်မတုံ့မဟုနေကုန်၏သံဃာတော်၌မယုံမတည်မတုံ့မဟုနေကုန်၏အကျင့်တိတ်ခါ၌မယုံမတည်မတုံ့မဟုနေကုန်၏မမေ့မလျော်ခြင်းအပ္ပမတ္တ၌မယုံမတည်မတုံ့မဟုနေကုန်၏အစဉ်စားပြုမှုမတ္တိတန္တာရ၌မယုံမတည်မတုံ့မဟုနေကုန်၏ဣတိနာယသဗျာဘရိနိဗ္ဗာန်သံတော်မူသည်ရှိသောသာသနာတော်ပြာမြင့်စွာမတည်နိုင်ခြင်းဤအကြောင်းကဤဒီပင်သည်အထောက်အပံ့ကဤဒီပင်သည်ဟုမိန့်တော်မူ၏ရှင်များမြတ်စွာဘုရားဘရိနိဗ္ဗာန်သံတော်မူသည်ရှိသောသာသနာတော်ပြာမြင့်စွာတည်နိုင်ခြင်းဤအကြောင်းကအဘေပါဏီအထောက်အပံ့ကအဘေပါဏီဟုပြော၏ပြီပြီလားဤသာသနာတော်၌မြတ်စွာဘုရားဗရိနိဗ္ဗာန်သံတော်မူသည်ရှိသောယဟန်ယဟန်မိမ္မာဝိပါဒကဥပါတိကမတို့သည်မြတ်စွာဘုရား၌ရေတည်မှုတည်ဝမှုရှိလျက်နေကုန်၏တရားတော်၌ရေတည်မှုတည်ဝမှုရှိလျက်နေကုန်၏သံဃာတော်၌ရေတည်မှုတည်ဝမှုရှိလျက်နေကုန်၏အကျင့်တိတ်ခါ၌ရေတည်မှုတဝမှုရှိလျက်နေကုန်၏
နမိမလျောခြင်းအပမာဒ၌ယုတိမှုတဝမှုရှိလျက်ဒီကုန်ဤအရှိအစပြုမှုဗတိတန္တာဒ၌ယုတိမှုတဝမှုရှိခုံလျက်ဒီကုန်ဤကိနီလာမြတ်စွာဘုရားဗရိနိဗ္ဗာန်ဆန္ဒမူတည်ရှိသောသာသနာတော်ပြာမြင့်စွာတည်နိုင်ပြီးအကြောင်းကားဤဒီပင်ဒီအသောပံသာဤဒီပင်ဒီဟုမိန်တော်မူ၏သတ္တမတုတ်37ဒါယုတ်ခန္ဓာတုတ်41အကျွန်ုပ်ဒီဤသို့ဉာဏ်အားကြရပါသည်အကတဘ၌အရှင်သာရိပုတ္တရာတိသာသနာ့ယုတ်ကြီးခိစ္စဂုတောင်၌ပရိသုံးနေတော်မူ၏ဆိုခြင်းကအရှင်သာရိပုတ္တရာတိနာမည်အချိန်၌ဒီနံကိုပြင်ဝှေ့၍ရဲ့ရိတ်ဒီနံကိုထောင်ယူပြီးလျင်ရသောသောညံသည်နေအတူမိစ္ဆာတို့တောင်းမှရှင်တော်မူသည်ရှိသောယခုသောရ၌ရှိသောတေတ္တုကိုရှင်တော်မူ၍ညံတို့ကိုမရှင်တို့ရှင်တို့သည်ဤတေတ္တုကြီးကိုရှင်ကုန်၏လောဟုမေ၏မရှင်ရှင်သာကုန်၏ဟုပြောကုန်၏မရှင်တို့အလိုရှိကြလျင်၎င်းအဖိန်ကြီးနှင့်ရည်ဆုံးသောစိတ်လေလာခြင်းတို့ရောက်တော်ရန်ဒီဤတေတုံကြီးကိုရေခူရည်သာလျင်နှလုံးသွင်းရ၏ထို့သို့နှလုံးသွင်းရခြင်းဤလက်ကြောင့်ဤမရှင်တို့အခြင်းခံမှမူပထဝီကိုအမိပြု၍၎င်းအဖိန်ကြီးနှင့်ရည်ဆုံးသောစိတ်လေလာခြင်းတို့ရောက်တော်ရန်ဒီဤတေတုံကြီးကိုရေခူရည်သာလျင်နှလုံးသွင်းရ၏ယောကမမူပတိတတိဒီတေတုံကြီး၌ရှိ၏။မရှင်တို့လေရှိကလျင်၎င်းအဖိန်ကြီးနှင့်ပြည့်စုံသောစိတ်လေးလာခြင်းတို့ရောက်တော်ရန်ဒီတေတုံကြီးကိုရေဟူ၍သာလျင်နှလုံးသွင်းရ၏။မိဟူ၍သာလျင်နှလုံးသွင်းရ၏။မေဟူ၍သာလျင်နှလုံးသွင်းရ၏။ပြင့်တယ်၏ဟူ၍သာလျင်နှလုံးသွင်းရ၏။မပြင့်တယ်ဟူ၍သာလျင်နှလုံးသွင်းရ၏ထို့သို့နှလုံးသွင်းရခြင်းသည်အဘယ်ကြောင့်ဤဖြစ်သောအခြင်းမတင်တဲ့ခြင်းအတုပါဓာတ်ကိုအမိပြု၍သေဘောအပိင်းင်းနှင့်ပြည့်စုံသောစိတ်ဤလေလာခြင်းသို့ရောက်တော်ရန်သည်ဒီတိတုံးကြီးကိုမတင်တဲ့ဟူ၍သာလျင်နှလုံးသွင်းရ၏ထို့မတင်တဲ့ခြင်းသဘောအတုပါဓာတ်သည်ဒီတိတုံးကြီး၌ရှိ၏ဟုမိဆိုဤဧကဓတ္တမတုတ်37နာဂိတတုတ်41အကျွန်ုပ်သည်ဒီတို့ဉာဏ်အားရပါသည်ခါတဘာ၌ညဇောပြတိညဇောသောယံတံဃာနှင့်အတူကောတလတိုင်းတို့၌ဒေတာဇာရီနှင့်နေတော်မူလာသောကောတလမင်းသားတို့၏ဟိဇာနိလလာမီသောဘုံသာရာတို့ရောက်တော်မူ၏ရသာဗျာဒီတို့ဣဇာငင်္ဂလယောနိဣဇာငင်္ဂလဒုံ၌ပရင်သုံးနေတော်မူ၏ဣဇာငင်္ဂလယောတာပုံနာနှင့်အမျိုးသားတို့သည်တည်စကားကြားကြကုန်၏ခြင်းတို့သာဒီဝင်းမင်းမျိုးမှယဟန်ပြုသည်သာဒီဝင်းမင်းသာယံကောဓမ္မသည်ဣဇာငင်္ဂလယောတို့ကြရောက်တော်မူ၏ဣဇာငင်္ဂလယောနိဣဇာငင်္ဂလဒုံ၌ပရင်သုံးနေတော်မူ၏သောအရှင်ဂေါတမ၏ကောင်းသောကျော်သောတည်သည်ဒီတို့ယန္တန်၏ထွက်၏သူမြတ်စွာဘုရားသည်ဘုဇာတုကိုခံတော်မူတိုက်သောအကြောင်းကြောင့်လည်းအရဟံမြည်တော်မူ၏လုံးစုံသောတရားတို့ကိုကိုယ်တိုင်မှန်စွာသိတော်မူသောအကြောင်းကြောင့်လည်းသမ္မာသမ္ဗုဒ္ဓမြည်တော်မူ၏အတိယံဝိဇာအခြင်းစရဏနှင့်ပြည့်စုံတော်မူသောအကြောင်းကြောင့်လေဝိဇာစရဏတန်တန်နာဒီတော်မူ၏ဝိဇာနေသာတရားတို့ကိုသိစေတော်မူသောအကြောင်းကြောင့်လေဗုဒ္ဓမြည်တော်မူ၏ဘုံနောကြည်တော်မူသောအကြောင်းကြောင့်လေဘဂဝါမြည်တော်မူ၏ဟုပြန်နိုင်၍ထဲ၏ဘုရင်ကောဓမ္မသည်ညမနညမနင်းတကသောဤအဂတလောကကိုဖိတ္တဘောရှိသောနာနာပုဂ္ဂိုလ်တို့ကိုဖူးမြော်ရခြင်းသည်ကောင်းသည်သာသည်ဟု
ရကုန်၏ဒုက္ခ၌ဣဇာညင်္ဂလရွာသားမုံနာနှင့်အမျိုးသားတို့သည်ဘုံညင်လွန်သောအခါ၌မြတ်စွာဘုရားခေဝေသာဝေဘုံယူကုန်၏ဣဇာညင်္ဂလတော်ဟုသူသင်္ကာကုန်ပြီလည်းယသကမုတ်အပြင်းပဲ၌ပြင်းပြရလောင်သောအတန်ဒီကုန်ပြီဖြစ်၏ဒီနေကုန်၏ဘုဇံကနေအရှင်နာဂိတသည်မြတ်စွာဘုရား၏အလိုအကျင့်ဖြစ်၏ဘောကမြတ်စွာဘုရားသည်အရှင်နာဂိတကိုနာဂိတမာတို့ကိုလူရဲ့ရာ၌ရံငါတဲ့တို့ကဲ့သို့ပြင်းပြခြင်းလောင်သောအတန်ရှိသူတို့ကအမဲသူတို့ဤဟုမေးတော်မူ၏အရှင်များဤသူတို့ကဣဇာမင်္ဂလရွာသားပုံနာနှင့်အမျိုးသားတို့ပါသည်ညသောသောခေဝေသာဝေကိုလူ၏၎င်းမဟုတ်အပြင်ပဲ၌ညသောဘုရားကို၎င်းယဟန်တန်ဃာကို၎င်းလူမှန်ပြီးလျှင်ပြီးရေကြပါသည်ဟုပြော၏နာဂိတငါသည်အကျံယံအကျော်သောနှင့်မကျက်ဆံသောအကျံယံအကျော်သောသည်လည်းမာနိအတူမကျက်ဆံလေလျှင်နာဂိတဤကမကုံမှာဖဲ့မြောက်မှုမြိတ်ကမှာဇန္တာကင်းစိတ်မှုမဝိဝေကဇန္တာငြိမ့်အိမ်မှုဥပဓမ္မဇန္တာတိမှုသံဗောဓဇန္တာကိုအလေးစီတိုင်းမညှိုးမညင်မပင်သံမဲမရနိုင်သူသည်ဘုမစင်ကြယ်မှုဇန္တာနိုင်ကြီးမှုဇန္တာလက်ဘူးသောတကအကျော်သောဇန္တာကိုဒါယခန္ဓာယာဤကာမဂုဏ်မှထမြောင်မှုနိဂမဏ်ဇန္နာကင်းစိတ်မှုမဝိဝေကဇန္နာရင်းရင်မှုဥပဒမဇန္နာမိမှုနံဘောဓဇန္နာကိုအလေးစီတိုင်းမညှင်းင်းမပင်ပန်းပဲရတော့ငါသည်သုံးပါစီကျယ်မှုဇန္နာနိုင်ပြီမှုဇန္နာလက်ဘူးသောတကအကျော်သောဇန္နာကိုအဘယ်မှာတရားအာနိဟုမိန်တော်မူ၏ရှင်မယားဘုန်းတော်ကြီးတော်မြတ်စွာဘုရားသည်ယခုက၌မိကံတော်မူပါကောင်းသောစကားကိုဆိုတော်မူတတ်သောမြတ်စွာဘုရားသည်ယခုအခါ၌မိကံတော်မူပါရှင်မယားယခုက၌မြတ်စွာဘုရား၏မိကံတော်မူရန်အချိန်ဖြစ်ပါသည်ရှင်မယားယခုက၌မိကုံသူမိကုံသာဇဏဘုတ်သူဇဏဘုတ်သာဘုံနာနှင့်အမျိုးသားတို့သည်မြတ်စွာဘုရားကြတော်မူနေရာရာရတို့စိတ်ညစ်ကြခုံလေးအသာလျင်၌ပါကြပါလိမ့်မည်ရှင်မယားမောကြီးဒီတန်စွာရွာတွန်းလာတော်နေဆိုင်ရာအရတို့ရေတို့သည်ဒီကြကြကုန်တကဲ့သို့ရှင်မယားဤသူသားနှင့်မိကုံသူမိကုံသာဇဏဘုတ်သူဇဏဘုတ်သာဘုံနာနှင့်အမျိုးသားတို့သည်မြတ်စွာဘုရားကြောက်ရွံ့တော်မူလေရာရာအရတုစိတ်ညွတ်ကုန်လျက်သာလျင်၌ပါကြပါလိမ့်မည်ထိုတို့ဖြစ်ခြင်းသည်အဘယ်အကြောင်းကြောင့်ဤဟုမူရှင်မယားမြတ်စွာဘုရား၏လီလာတော်ကြီးညာတော်သည်ထိုတို့ကြီးမားတော်မူခြင်းကြောင့်ဖြစ်ပါသည်ဟုပြော၏နာဂိတငါသည်အကျဉ်းရန်အကျော်သောနှင့်မကျက်ဆံသောအကျဉ်းရန်အကျော်သောသည်လည်းနာနိအတူမတဲ့ဆံလေးလေးသာဂိတာဟိကမဂုံမှာဖျက်မြောက်မှုနိကမဌာနာခြင်းစိတ်မှုသဝိဝေကဌာနာမြေမှုဥပါဒနာဌာနာမိမှုသံဘောဓဌာနာကိုအလိုစီတိုင်းမညှိုးညင်းမပင်ပန်းပဲမရနိုင်သူသည်ဘုံမစင်ကြယ်မှုဌာနာနိုင်မိမှုဌာနာလက်ဘူးသောတက္ကအကျော်သောဉာဏ်ကိုဒါယခံစားရ၏ကာမဂုဏ်မှာတက်မြောက်မှုနိဂမဉာဏ်ခြင်းစိတ်မှုဘဝိဝေကဉာဏ်ငြိမ်းမှုဥပါဒနာဉာဏ်ပြီးမှုသံဗောဓဉာဏ်ကိုအလိုကြီးတိုင်းမငြိမ်ငြိမ်မပင်ပန်းမဲ့ရသောနာတိဘုမစင်ကြမှုဉာဏ်နိုင်ပြီးမှုဉာဏ်ရပူဇော်တကအကျော်သောဉာဏ်ကိုအဘယ်မှာတရားခန္ဓာယာနိနာဂိတာဟိသဒနာတေ၌မာတိတိတိသောစိတ်ရှိလျက်ခိုင်းနေသောယာနိကြောင့်လေယဟံကိုသိမြင်ရ၏နာဂိတာသောငါယခုအခါ၌ဤအရှင်ကို
ရန်ဆောင်မှာဖြစ်စေနမနာကဖြစ်စေဒတင်းတုံးဘောကဖြစ်စေသောတမတိမှာရေလျောစေလိမ့်မည်ဟုအကြံပြုနာဂိတာတို့ကြောင့်ထိုရန်အားယောနီကြောင့်နေမှုချင်းနာမနစ်တဲ့နာဂိတာဤသာဒနာတော်၌မာတိတော်၌ဟိတ်၌လျက်ဖိုင်းနေသောတို့ကြောင့်ဒီယဟန်ကိုတွေ့မြင်ရ၏နာဂိတာသောငါယခုအခါဤအရှင်သည်အိမ်၌ခြင်းကြောင့်ဖြစ်သောဒီမန်မှုကိုပယ်ဆောက်၍ဒကုတီသောတဘောဖြစ်သည့်တောဟုသောအမှတ်ကိုထားလျင်လက်လုံးသုံးလိုက်ပြီဟုအပြန်ရှိ၏နာဂိတာသောကြောင့်ဘေယံဟာတော်နေမှုဖြင့်ငါမြစ်တဲ့ဤနာဂိတာဒီသန္ဓေနာတော်၌ငါဒီတော်၌မတည်ကြည်သောစိတ်ရှိသည်ဖြစ်၍ဖိုင်းနေသောတောကြောင့်ဒီယံကိုသိမြင်ရ၏နာမိတာသောငါယခုကာ၌ဤအရှင်သည်မတည်ကြည်သောစိတ်ကိုလည်းဒီကြည်စေလိမ့်မည်ဒီကြည်ကြည်သောစိတ်ကိုလည်းအစောလျှောက်အရှင်စောင့်ရှောက်လိမ့်မည်ဟုဤသို့အကြံပြု၏ယခုကာ၌ဤအရှင်သည်မတည်ကြည်သောစိတ်ကိုလည်းဒီကြည်စေလိမ့်မည်ဒီကြည်ကြည်သောစိတ်ကိုလည်းအစဉ်တောင်းလျှောက်နေမည်ဟုဤသို့အကြံပြု၏။ယာဂိတာတို့ကြောင့်ထေရန်အားတောကြောင့်နေမှုဖြင့်ငါနစ်တဲ့ဤ။ယာဂိတာဤသာသနာတော်၌ငါဒီတော်၌ကြည်ကြည်သောစိတ်ရှိသည်ဖြစ်၏။ထိုင်နေသောတောကြောင့်နေရန်ကိုတွေ့မြင်ရ၏။ယာဂိတာထိုငါအားယခုက၌ဤအရှင်သည်ကိလေသာမကျွတ်လွတ်သေးသောစိတ်ကိုလည်းကျွလွန်စေလိမ့်မည်ကျွလွန်ပြီးသောစိတ်ကိုလည်းအစဉ်စောင့်ရှောက်လိမ့်မည်ဟုဤသို့အကြံပြု၏။နာဂိတာထို့ကြောင့်ဘောယံအားသောကြောင့်နေမူဖြင့်ငါမြစ်တဲ့ဤနာဂိတာဤသာဒနာတော်၌ငါသည်သင်္ကန်းဆောင်ကြောင့်လူနာဤအထောက်ပံ့ဆေးအသုံးဆောင်တို့ကိုရသောယောနီကြောင့်နေယဟန်ကိုတွေ့မြင်ရ၏။ဘောယံသည်ထိုလက်မှုသောတကားအကျော်သောကိုလေရှိသည်ရှိ၏တယောက်သည်ကြင်ရောက်မှုကိုစွန့်၏တောတုံဖြစ်သောကြောင့်တို့ကိုစွန့်၏ယာနီကုန်းမင်းနေသည်သို့ရင်းရောက်၍နေ၏နာဂိတာထို့ကြောင့်ဘုရန်အားယာနီကြောင့်နေမှုဖြင့်နာမနစ်တဲ့နာဂိတာဤသာသနာတော်၌ငါသည်ဒီငန်းဆောင်ကြောင့်လူနာ၏အထောက်အပံ့ဖြင့်အသုံးဆောင်တို့ကိုရသောတောကြောင့်နေရန်ကိုသူမြင်ရ၏။ဘုရန်သည်ထိုလက်ပူဇော်တကားအကျော်သောကိုစွန့်ပြေပယ်ရှား၍တယောက်သည်ကြင်ယောင်ခြင်းကိုမစွန့်တောသူဖြစ်သောကြောင့်တို့ကိုမစွန့်နာဂိတာထိုကြောင့်ငါသည်ထိုရန်အားသောကြောင့်နေမှုဖြင့်ငါမြစ်တဲ့ဤနာဂိတာငါသည်ခရီးစေတော်သည်ရှိသောရှင်းမှဖြစ်စေနောက်မှဖြစ်စေရစုံတယောက်ကိုမြမတွေ့မြင်တော်အခါနာရုပ်တည်းရင်းကြီးခြင်းတွေကိုစုံရန်ပင်သံသာဤဟုမိန့်တော်မူ၏သာဓုဓမ္မတို့ဒီကုမြောက်ဒေဝတာဝဲပြီ